အားလုံးပဲမင်္ဂလာပါ KTA Crochet Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်เนาะဒီနေ့မှာတော့ဒီလိုအိတ်လေးတွေမှာအလှတက်တဲ့နေဂျာပန်တွဲလောင်းလေးတွေကိုထိုးပြသွားမှာဖြစ်ပါတယ်เนาะဒါလေးတွေထိုးဖို့အတွက်ဆိုလို့ရှိရင် Make Cotton 5 Line ကိုပဲတုံးထားပါတယ်เนาะ S size ကတော့3ကိုတုံးပြီးတော့ထိုးပြသွားမှာเนาะအဲဒါဆိုလို့ရှိရင်ဒီလိုနေဂျာပန်ပွဲလေးထိုးနည်းလေးကိုကြည့်အောင်เนาะပထမအူဆုံး magic ring နဲ့မှာချိန်3ခါထိုးမယ်เนาะ1 2 3 ပါပြီးပြီဆိုရင်ဒီပေါက်ထဲမှာပဲတိုင်ရှည်စုစုပေါင်း73တိုင်ထိုးမယ်เนาะ1 3 73တိုင်ပြည့်ပြီဆိုရင်ဒီ queen ကျိုးလေးကိုဆွဲစည်းလိုက်မယ်เนาะပြီးသွားပြီဆိုရင်ပထမဆုံးတိုင်ရှည်ရဲ့ထိပ်မှာရှက်ကော်နဲ့ချိန်မယ်ပြီးသွားပြီဆိုရင်ချိန်3ခါတပေါက်ကိုတိုင်ရှည်2တိုင်စီနဲ့73ချိန်ထိုးမယ်เนาะတိုင်ဘွား V 73ခါထိုးမယ်ဒါဆိုရင်စုစုပေါင်း26တိုင်ရပြီဆိုရင်ပထမဆုံးတိုင်ရှည်ရဲ့ထိပ်မှာရှက်ကော်နဲ့ချိန်ပြီးရင်ခြစ်ဖြတ်လိုက်လို့ရပြီเนาะဒါမျိုးနှစ်ခုထိုးပေးရမှာเนาะနှစ်ချမ်းထိုးပေးရမှာเนาะဒါလေးနှစ်ခုကိုကပ်ပြီးသွားပြီဆိုရင်တပေါက်တပေါက်တဲကိုအပ်ထည့်မယ်ပြီးရင်နောက်ထပ်ခြစ်အောင်တရောင်နဲ့ချိန်နှစ်ခါထိုးမှာเนาะ1 2ချိန်နှစ်ခါထိုးပြီးသွားပြီဆိုရင်အဲ့ဒီပေါက်မှာပဲတိုင်ရှည်တစ်တိုင်ထိုးမယ်တိုင်ရှည်တစ်တိုင်ပြီးသွားပြီဆိုရင်ချိန်3ခါချိန်3ခါပြီးသွားပြီဆိုရင်ဒီမှာခြိထွက်နေတဲ့ပေါက်မပေါအောင်เนาะဒီဒုတိယပေါက်ကိုကြော်မယ်ဒီပထမဆုံးဖော့မီရဲ့ပေါက်မှာခြိကိုဆွဲယူလာမယ်ရှက်ကော်လုံးမှာပေါ့เนาะပြီးသွားပြီဆိုရင်အဲ့ဒီပေါက်ထဲမှာပဲနောက်ထပ်တိုင်ရှည်2တိုင်ထိုးမယ်เนาะ1 2အဲ့ဒီမှာ2တိုင်ပြီးသွားပြီဆိုရင်ချိန်မထိုးဘူးเนาะတပေါက်ကြော်မယ်ဒီအနားကိုလည်းတပေါက်ကြော်မယ်ပြီးရင်ဒီတပေါက်ကြော်ပြီးတော့ဒီနေရာလေးမှာရှက်ကော်နဲ့ချိန်မယ်ပြီးရင်ချိန်နှစ်ခါအဲ့ဒီပေါက်မှာပဲတိုင်ရှည်တစ်တိုင်ထိုးမယ်ပြီးသွားပြီဆိုရင်ချိန်3ခါတပေါက်ကြော်ပြီးတော့ဒီပထမဆုံးချိန်မှာရှက်ကော်ထိုးမယ်ပြီးသွားပြီဆိုရင်အဲ့ဒီပေါက်မှာပဲတိုင်ရှည်2တိုင်ထိုးမယ်နော်အဲ့လိုမျိုးပဲတပတ်လည်လုံးဒီလိုပုံစံတိုင်းပဲထိုးလာခဲ့မှာเนาะဒါဆိုရင်အပေါင်းမပိတ်ခင်လေးမှာဆီလီကွန်လေးနည်းနည်းလေးထည့်မှာเนาะတည့်ရထိုးဖို့အတွက်ကချိန်ဆက်ကထိုးရမယ်နော်ပြီးသွားပြီဆိုရင်ဒီဘေးပေါက်မှာတိုင်တို့တစ်ခါပြီးရင်တိုင်လက်တစ်ခါပြီးသွားပြီဆိုရင်တိုင်ရှည်တစ်ခါနှစ်ရည်တိုင်ရှည်နှစ်ခါနှစ်ရည်တိုင်ရှည်ကနှစ်ရည်တင်တိုင်ရှည်ကနှစ်ခါပြီးသွားပြီဆိုရင်တိုင်ရှည်တစ်ခါပြန်လာမယ်တိုင်လက်တစ်ခါတိုင်ဒိုတစ်ခါနောက်ဆုံးပေါက်မှာတော့ရှက်ကော်တစ်ခါလုပ်မယ်เนาะပြီးသွားပြီဆိုရင်ချိန်တစ်ခါထိုးမယ်အဲ့ဒီရှက်ကော်လောက်တာတဲ့နေရာမှာရှက်ကော်ပြန်လုပ်မယ်ပြီးသွားရင်ဒီဘက်ချမ်းမှာတိုင်ဒိုတစ်ခါတိုင်လက်တစ်ခါတိုင်ရှည်တစ်ခါ
နရတင်တန်ရှိကနှစ်ခါနော်နရတင်တန်ရှိကနှစ်တိုင်ထိုးပေးရမယ်ဒီတော့ရင်တန်ရှိတတိုင်တိုင်လဲတတိုင်နောက်ဆုံးမှာတိုင်တို့တစ်ခါပြီးသွားပြီဆိုရင်ပထမဆုံးတိုင်တို့ရဲ့ထိတ်မှရှက်ကော်နဲ့ချိန်မယ်ချိန်တစ်ခါထိုးမယ်နောက်တစ်ပေါက်မှာရှက်ကောချိန်တစ်ခါထိုးမယ်နောက်တစ်ပေါက်မှာရှက်ကောဒီလိုမျိုးလေးပဲတစ်ပတ်လည်လုံးထိုးလာခဲ့မှာနော်ဒီနောက်ဆုံးရပြီဆိုရင်ချိန်50ထိုးမယ်နော်ချိန်50ချိန်50ထိုးပြီးသွားပြီဆိုရင်ချုပ်အပ်လေးနဲ့ဒီနေရာလေးမှာအဝင်ပြီးတော့ချိန်လိုက်မှာနော ကဲဒါဆိုရင်အဲ့မှာအလှတက်မဲ့နေကြပန်းလေးထိုးလို့ပြီးသွားပြီပေါ့နော်အားလုံးလည်းအဆင်ပြေကြပါစေနော်